ဒီမှာတော့အားလုံးခက်ခဲဖြစ်နေကြတာပါကျွန်တော်ရဲ့ဒီဥတီတဲ့မရှိတဲ့လူတွေကိုတွေးနေတဲ့လူတွေနဲ့ဒါစိတ်ရထက်တာပေါ့နော်အခုမလူနိုင်မဲ့သူများလူနာကျွန်တော်ကအော်ဂနိုက်လုပ်ပေးရမယ်စီအိုပေးရမယ်ပုံစံပေးရမယ်ဒါကျွန်တော်ရဲ့ရည်ရွယ်ချက်တွေမှာပါပါအဲ့တော့လေလူရလာလို့ရှိရင်ကျွန်တော်ကဒါပို့ပြီးတော့ဟိုကဒီတာတူကိုဒီနေရာလေးပြောတယ်ပြီးတော့ဖြန့်လေးဖြန့်ဝေတယ်ဒီကအစီတ
ဒီဇာတော့ပြားကြီးရဲ့တာသနာပြုလုပ်ငန်းအဲပြီးတော့လူတွေကိုဘယ်လိုလူတွေလုပ်ငန်းတွေကျွန်တော်တို့ကဆက်လက်ပြီးတော့လုပ်နေတာလဲအဲဆရာတော်ပြားကြီးကမကြခင်ကျွန်တော်တို့ဖော်ဖော်ရီပုံလောက်ဒီယောဂခြေနေကောင်းရတဲ့ဆိုလို့ရှိရင်ပြန်လာတော့ပါအဲ့ဒီအချိန်မှာကျွန်တော်ចောင်းကိုစောင်းရှောက်နေရတာပေါ့เนาะကျွန်တော်လည်းလူတွေနဲ့ငါတို့ကဘွယ်ဝင်နဲ့အောင်းចောင်းရှိတဲ့ဒီဝိုင်းရနဲ့လူတွေ
ကျေးဇူးလည်းရှိတယ်ပေါ့နော်သူတို့ကြောင့်လည်းကျွန်တော်ဒီလိုဖြစ်လာတယ်ဆိုတော့ကောင်းကင်ဆိုလည်းကျွန်တော်ပထမဆုံးကားမှာပါတာပူပူဘောအဲ့လိုမျိုးတွေပေါ့နော်သူတို့လည်းချက်ပါတယ်ဆိုတော့ကျွန်တောနေလည်းလူပင်းနေတာသိမရှိပါဘူးကျွန်တော်လည်းဘီလီယံနာမဟုတ်တဲ့ကျွန်တော်နေနေဘဝပဲကျွန်တော်အော်ဂနိုက်လုပ်ပြရတဲ့အားတွေအကုန်လုံးကိုပုံပုံနဲ့တိုင်ပြီးတော့ကိုဖြောင့်ပေးရပါသူများတွေလည်းလူချင်
ก็ได้ดูก็คงไม่อาจดีกว่าเนาะก็จะเข้าไปดูได้อยู่ในดูไม่เอาเนาะดูได้อันนี้เต็มสามวันเสร็จแล้วค่ะดูจริงๆว่าไอ้บอกว่าจะโน้ตชูเนี่ยป่ะโอ้โหอารมณ์เฉยไปเลยแต่ในนั้นมันก็เป็นมีนก็คงเฉยไปแต่ว่าไอ้สิ่งนั้นจะโน้ตเลยอะไรแล้วบางคนก็กู้เสียกู้เสียติดแล้วก็เนี่ยบางคนเสียแต่ตอนนั้นอันนี้ไอ้ที่เก็บไปเลยคือคือชีเร่ไปเจอเนี่ยป่ะเนาะชีเร่เงินเนี่ยชีเร่ ดูเรื่องแบบจันทร์โลกตาดนาวโลกเหรอวะแต่ที่ที่เราจันทร์โลกมีบ้างตาดนาวจันทร์โลกสองชั้นนี่ครับเออเราเรียนเรื่องสุดาเลยโอ้โหจันทร์โลกเซลล์ที่พี่มาจันทร์โลกตาวันคู่เชิดตัวนะแต่ไม่มาจันทร์โลกมันเราเป็นทายเนี่ยเราอยากเลยแต่มาจันทร์โลกอะไรตัวเต็มไปด้วยเทมอลไปด้วยลูกจันทร์อะไรไม่พอจันทร์โลกเชื่อมาจากทางกว้างกู้เสียกันนี่นัทท้องนัทท้องเดี๋ยวเสร็จดาวจันทร์เลยจันทร์โลกบ้าตัวเดนิมีเดียมาจันทร์โลกตีมันไปก่อนนะไอ้เช่นว่าจัน
ဒီနေ့ကျွန်တော်တို့ရခိုင်ပြည်သားတွေကတမိုင်းမှာပဲတကယ်ကိုဒီကဘုရားဘာသာဗမာလူမျိုးတွေတွားဖူးလို့ရှိရင်ဘုရားကျိုးဟိုဘုရားပဲဘုရားတွေလက်မပါဘူးကုကောင်းတော့မပါဘူးအဲ့လိုတွေမဖြစ်ရလေအောင်ဆရာတော်ဘုရားကြီးကအဲဒီကနိုင်ငံတော်အကြီးကြီးနဲ့တာဝန်ပြီးတော့ဗကံကိုတာဝန်လာပြုခဲ့ပါတယ်အဲဒုတိယကျင်းနေ့ကျွန်တော်ရခိုင်ပြည်သားတာဝန်ပြုမယ်ဆိုပြီးတော့ကျွန်တော်ဒီကျင်းနေ့ရခိ
ကျွန်တော်ကရှိတဲ့ငယ်လို့ရတယ်လေတမိုင်းကိုကျွန်တော်ထိုင်ဆောင်တယ်ကျွန်တော်အသက်ကြီးတာပဲတမိုင်းမှာဘာမှမကြံခဲ့ဘူးအဲ့တော့ကျွန်တော်ရှိတဲ့လူနဲ့ကျွန်တော်တာသနာကိုကျွန်တော်အမျိုးပါတာကျွန်တော်ဆောက်ရှောက်ခဲ့တာအဲ့အဲ့လိုအမြင်မဆောင်စေခြင်းပါဘူးအခုမှကျွန်တော်ထလုပ်တာမဟုတ်တရင်လို့ဘူးကအဲ့လိုပဲကျွန်တော်တို့တမိုင်းကဗကန်းဗကန်းသားတွေကျွန်တော်ချစ်တယ်ရခိုင်လူတွေလည်းကျွ
di ka boda ba ga jano sao sao ni ga be phaya ya ta na lo sao sao na de lo be nyin mi ja ba ta lu kho be ja ba ho a mye ma sao ja ba ne a ku chein ma ro ho pai san mu ri a na power sharing ni jao yatana ri ten ne tin ja a lo twi si bi ro agent ta de na ngan de khu phet taw ma ba a ei di ha ho myo ko bi ro jano lo a myo ba ta ta ba jano sao sao ni ya la a ku chein ma ro a mye ni sao mi jao jao ma jao ja ba ne lo de lo be jao chein ba la ho jano lo luk khe da a ku ma mo hpa ba ma ni de ne ma tha bi 2020 ma tha lo da mo hpa ba ကျွန်တော်တို့တမိုင်းမှာဗကန်နာနေတည်ပါတယ်ကျွန်တော်ဘယ်ဖရားမှာကျွန်တော်ဖရားထီတင်ဘွဲမှာပါတယ်အချင်းဆိုပြီးတယ်အခုအလိုရပေးဖရားထီတင်ဘွဲဆိုတော့ကျွန်တော်နေတိုးလေးကိုသွားပြီးတော့ဒီလေးလုတ်ပေးပါကွာကိုခန့်လက်လာတယ်နေတိုးလက်လာတယ်ဖရားထီတင်ဘွဲတွေကျွန်တော်တို့အဲမိထီလာတို့အဲ့ဒီမှာရှိတဲ့ဝန်တွင်းတို့ကျွန်တော်တို့တချင်းဆိုတာเนาะတမျိုးနဲ့နှယနေ့ရမန်းကလေးပြီးတော့နောက်ကြော်ပရောပြီး
ဒီကနေ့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 
ဒီလိုမျိုးညင်းစေးခြင်းပါတယ်ကျွန်တော်တို့ကဟုတ်ကဲ့ပါ